အားလုံးမင်္ဂလာပါမိုင်းဆိုင်မှာပစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဗလန်တိုင်းနဲ့နီးလာပြီဆိုတော့ကိုချစ်သူကိုဘယ်လိုလက်ဆောင်ပေးရမလဲဆိုတာကိုအားလုံးပဲစဉ်းစားနေကြပြီလို့ထင်ပါတယ်ဒီနေ့မှာတော့ဟန်နီကကိုချစ်သူကိုဟန်မိတ်ပစ္စည်းလေးတွေ DIY ပစ္စည်းလေးတွေနဲ့ surprise လုပ်ချင်တဲ့သူတွေအတွက်တကယ်ကိုဘတ်ဂျက်နည်းနည်းနဲ့လလကူကူလုပ်လို့ရတဲ့ပစ္စည်းလေးတွေကိုလုပ်ပြသွားမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုစောင့်ကြည့်ပြပါနော်ကတော့ဒီလိုပေါ့နော်ရံစုံဆက်ကူလေးတွေကိုသုံးပြီးတော့ကိုကိုတိုင်းစာအိတ်လေးလုံးမယ်ပြီးတော့အဲ့စာအိတ်လေးထဲမှာပေါ့နော် open one ဆိုရဲပေါ့နော်အစာလေးရေးမယ်အဓိကတော့ကွာအဲသူပင်မနေတဲ့အချိန်မှာဒီစာလေးကိုဖောက်ဖက်ပါသူကိုယ်လွမ်းနေတဲ့အချိန်မှာဒီစာလေးကိုဖောက်ဖက်ပါပေါ့နော်အဲ့လိုမျိုးပုံစံလေးတွေရေးပြီးတော့ကိုနဲ့သူနဲ့ဝင်းနေတဲ့အချိန်မှာသူဖတ်လို့ရတဲ့စာလေးတွေထည့်ပြီးရေးပြရပေါ့နော်ဆိုတော့ဒါလေးကအစာရွက်လေးတွေဆိုလို့ရှိရင်လည်းအရင်စေးပေါ့တယ်ပေါ့နော်နောက်တစ်ခုကဟန်မျိုးဘာလို့မလဲဆိုတော့ဒီလိုမျိုးပန်လေးတွေရောင်းတော့ပန်လေးတွေလို့မြင်ပြီးလို့ရှိရင်ဒီဖဲပြားလေးပေါ့နော်အလားစင်မျိုးဖဲပြားလေးလို့မြင်ဆိုတော့တစ်ချက်ကြည့်ကြည့်နော်ဂျာအော့လပ်ဆိုပြီးတော့နာမည်ပေးထားတယ်။ကိုဖတ်ချင်တဲ့စာလေးတွေကိုလိတ်ပြီးတော့ခါကြတော့ဒီထဲမှာထည့်မယ်။ဒီဖတ်မှုလေးတွေမှာပြီးတော့အလစင်မှုအတွက်ဒီလိုနှင်းစီပန်ပေါ့နော်အတုလည်းရတယ်အစ်စ်လည်းရတယ်အဲ့ဒါလေးလို့မယ်။ပြီးတော့ဒါလေးကိုပတ်ပြီးတော့ဖဲကြပုံစံလေးလို့ဒါလေးလို့မယ်။ပြီးတော့စာပေါ့နော်စာလေးတွေလိတ်ဖို့အတွက်ဆိုလို့ရှိရင်ဒီလိုစာရွက်လေးတွေလို့မယ်။အဲ့ဒါလေးကိုညှက်ပြီးထည့်မယ်ပေါ့နော်။ဆိုတော့ပြီးတော့လိတ်ပြီးတော့ပြန်ပြီးတော့ခြိဖို့အတွက်ဆိုလို့ရှိရင်ဒီလိုဖဲပြားလေးလို့မယ်။ဆိုတော့ဘလိုပုံစံလေးဖြစ်မလဲဆိုတော့တစ်ချက်ကြည့်ကြည့်မယ်နော်အဲ့အဲ့အပြင်ဒီထဲမှာထည့်လို့ရတာတွေကတခြားပေါ့နော်ဒီလိုမျိုးဟန်နီကတော့ချောကလက်လေးထည့်သွားမယ်ဗလင်တိုင်းလေးတင်းလေးပါအောင်လို့ပေါ့နော ရှင်တော့အရန်ကိုချုပ်ဖို့ကောင်းတယ်ပေါ့နော် left letters လေးရပြီဖြစ်ပါတယ်ဆိုတော့ဒါလေးနဲ့အတူတခြားကိုထည့်ချင်တာတွေထည့်ပြီးလုပ်လို့ရတယ်ဒါလေးကတော့ handmade ပုံစံလေးပေါ့နော်အရန်လည်းလောက်ရလွယ်ကဲနောက်တစ်ခုကတော့ဒါလေးကိုအကုန်လုံးကြိုက်မယ်ထင်တယ်အရန်လည်းချုပ်ဖို့ကောင်းတယ်ဒီမှာဆိုရင်ဟန်ဒီ jar of love ဆိုပြီးရေးထားတယ်ပြီးတော့ဒီထဲမှာလည်းတော်တော်လေးစုံစုံလင်လင်ပဲပေါ့နော်အရန်ကိုချုပ်ဖို့ကောင်းတယ်ပြီးတော့ဟန်ဒီတို့နင်းစီပန်းလေးတွေလည်းထည့်လို့ရတယ်ဆိုတော့ဒီ video ကိုအားလုံးကြိုက်နေတတ်မယ်လို့ထင်ပါတယ်အားလုံးပဲတက်တာ